မင်္ဂလာပါရှင်44 channel ကနေကြိုဆိုပါရစေစနာဒီနေ့တင်ပေါင်းဖို့ကြော်စားတာလေးကိုပြန်ပြီးတော့ပြောပြချင်ပါတယ်ရှင်စနာတို့နယ်ဘက်မှာကတင်ပေါင်းဖို့ကအလွယ်တကူဝယ်လို့မရပါဘူးရှင်အဲဒီတော့စနာတို့ကရန်ကုန်သို့မဟုတ်မန္တလေးကနေမှာပြီးတော့ဝယ်မှပဲရပါတယ်ရှင်အဲဒီတော့တင်ပေါင်းဖို့ကိုတချို့ကနွားနို့စိမ်ပြီးတော့အစိမ်းလိုက်စားသလိုတချို့ကလည်းကြော်ပြီးတော့စားကြပါတယ်ရှင်စနာကတော့ကြော်ပြီးတော့ပဲစားမှာပဲရမှာပါရှင်ဘာလို့လဲဆိုစနာတို့နယ်ဘက်မှာကလက်လက်ဆက်ဆက်ဝယ်လို့မရပဲနဲ့ရန်ကုန်တို့မဟုတ်မန္တလေးကနေမှားမှာပဲရတာမို့လို့ပါရှင်ပါလေဆိုတော့ဘူကောင်စားပါမယ်စနော်ဒီမှာကလက်လက်ဆက်ဆက်တော့မရဘူးပေါ့နော်ဘူကောင်ပါရှင်လက်လက်ဆက်ဆက်တော့မရပါဘူးဘူကောင်ကြောဘူး so cute this Sunday ဘူကောင်ကြောwow Pengen jadi sih sama kena nyuruh ini so kena ku pengen jadi sih lu siapa mesin nah ini apa masuk lu gua mero lu mas saya pada kayak asli let's go စနာကတော့အနက်လေးမွေးနေအောင်ပြင်းတော်သိန်းရွက်ကလေးရဲ့ကြက်သွန်ဖြူလေးရဲ့နဲ့ရောပြီးတော့ကြော်မှာပါရှင်အရင်ဆုံးကြက်သွန်ဖြူနဲ့ပြင်းတော်တင်ရက်ကလေးတွေကိုမှုေးနေအောင်ကြော်ပြီးတော့မှစနာကတင်ပေါင်းမိုးကိုထည့်ပြီးတော့ကြော်ပါတယ်ရှင်တင်ပေါင်းမိုးလေးတွေကဖောင်းဖောင်းလုံးလုံးလေးတွေဖြစ်လာပြီဆိုရင်တော့ချလို့ရပါပြီရှင်အရသာကတော့စိတ်စိမ်လေးနဲ့စားလို့ကောင်းပါတယ်ရှင်သူကအရသာမျိုးမပါဘဲနဲ့အရသာကအစိမ့်ဘက်ကိုသွားပါတယ်ရှင်နာကတော့ကြက်သားမုတ်လေးအနှိမ့်ငယ်ဖြူပြီးတော့အရသာအနေနဲ့ထည့်ပါတယ်ရှင်အစိမ်းကတော့စနာကမ try ဘူးသေးတော့အစိမ်းအရသာကိုတော့မပြောတတ်ပါဘူးရှင်ကြော်ထားတဲ့အရသာကတော့ပိုးစာကြော်နဲ့တော်တော်လေးကိုခက်ဆင်ဆင်တူပါတယ်ရှင်တင်မမိုးဘလို့ဖြစ်လာတယ်ဆိုတာကိုဘဟုတုတအနေနဲ့စနာဒီဗီဒီယိုလေးမှာထည့်ပြီးတော့ပြောပြပေးထားပါတယ်ရှင်တင်မမိုးကိုဘလို့မျိုးတွေမှာတွေ့ရလဲဆိုတော့အပင်ကြီးတွေအပင်သေးတွေရဲ့အထဲကမြေစီမြေဆွေးတွေကိုစားပြီးတော့ရှင်သန်ပေါက်ပွားလာတဲ့ပိုးကောင်ငယ်လေးတွေပါရှင်အခုနောက်ပိုင်းတော့တင်ပေါင်းမိုးကိုစီးပွားဖြစ်မွေးမြူလာကြတာမို့လို့ပင်ကြီးတွေပင်စီတွေကိုခုတ်လဲပြီးတော့တင်ပေါင်းမိုးတွေကိုအထက်ကမြေစီမြေဆွေးတွေဖြစ်အောင်စားသုံးပေါက်ပွားလာတဲ့အထိထားပြီးတော့မှအကောင်ငယ်လေးတွေကြီးလာတော့မှပဲစီးပွားဖြစ်ဈေးကွက်မှာရောင်းလာကြတာပါရှင်ပုံမှန်ဆိုရင်တော့ပုံမှန်စိုက်လောက်ကိုတကောင်ကို2500ညမငွေကျပ်2500နွားနို့စိမ်ပြီးဆိုရင်တော့9000ဝန်းကျင်အထိကိုရောင်းကြပါတယ်ရှင်စနာကပေးရကျော်လေးကြိုက်တယ်ပိုးစာကျော်လေးကြိုက်တယ်ပေါ့နော်စနာပေးရကျော်နဲ့ပိုးစာကျော်ကရတိုင်းကိုစနာမှားစားဖြစ်ပါတယ်အဲ့တော့အခုစနာမှားစားနေကြနေရကဒီတင်ပေါင်းပိုးပေါ့နော်တင်ပေါင်းပိုးတွေကိုအစိမ်းရောင်းနေပေါ့နော်ရောင်းတော့စနာကပိုးစာကျော်နဲ့ခက်စီစင်တူတော့အရသာလေးဘယ်လိုရှိလဲဆိုပြီးတော့ try ကြည့်ရှင်တာကြောင့်မှားပြီးတော့ကြော်စားဖြစ်တာပါရှင်မှားပြီးကြော်စားဖြစ်တော့ဒီတင်မောင်းမို့ကဘယ်လိုမျိုးရလာလဲဆိုတာကိုသိကျင်ပြန်ရောသိကျင်တော့စနာရှာပြီးတော့ဖတ်ကြည့်တယ်ပေါ့နော်တချို့ဗီဒီယိုတွေလည်းဒီဗီဒီယိုတွေလည်းတင်ထားတယ်ပေါ့အဲ့တော့စနာကပြန်ပြီးတော့ဘ ഹു တုတာကို sharing လုပ်ပေးထားတာပါရှင်နောက်ထပ်စနာ try ချင်တဲ့ the bucket list that I want to eat ကတက်တက်ရှိပါသေးတယ်ရှင်အဲ့ဒါကစနာပြီးခဲ့တဲ့ခေါက်ကဘန်ကောက်သွားတော့ကကင်းမီကောက်ပေါ့နော်ကင်းမီကောက်ကြော်တွေ့တယ်ပေါ့နော်ဒါနဲ့စနာသိပ်မ try ရဘူးကိုစားနေကြအရာမဟုတ်တော့ပေါ့နော်
မ try ရဲဘူးတမျိုးတွေးလိုက်တယ်ပေါ့အစိတ်ရှိပါလေဆိုရယ်အစိတ်ရှိပါလေဆိုလို့ဆိုတော့မ try ရဲဘူးဒါနဲ့ဒီကိုပြင်ရောက်လာတော့နောက်လိုက်ရတယ်ပေါ့နော်ဘာလို့များမ try ခဲ့မိတာလဲပေါ့အဲ့တော့စနာခုနပြောလို့ပဲ the bucket list that I want to eat ကတက်ရှိတယ်စနာနောက်ခါရောက်ရင်မဖြစ်မနေကိုtry မဲ့ bucket list ရှိပါတယ်ရှင်တကယ်လို့ try ဖြစ်ခဲ့ရင်လည်းစနာဘယ်လိုမျိုး try ဖြစ်တယ်ဆိုတာကိုလည်းစနာဗီဒီယိုလေးနဲ့ blog ကလေးရိုက်ပါဦးမယ်ရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်ရှင်